ပရိသတ်ကြီးအားလုံးမင်္ဂလာပါခင်ဗျာဖြူလိုက်ဆိုင်ကိုကြည့်ရှုနေကြတော့ပြည်တွင်းပြည်ပရဟန်းရှင်လူပြည်သူအားလုံးတောကခတ်သိအပုခတ်သိဒုက္ခခတ်သိမှန်သမျှကိစ္စငြိအေးသွားပြီးကောင်းကျိုးလူရာဆန္ဒမှန်သမျှချက်ချင်းရရှိကြပါသည်ပရိသတ်ကြီးယနေ့နိုဝင်ဘာလရောက်လာပြီအချိန်ကာလရာသီဆက်ဝင်တို့တရွေ့ရွေ့ပြောင်းလာတာမင်းတကနေနာယီနာယီရနေရက်ရက်ကနေလလနေနှစ်အုံ2024ခရစ်တက္ကရာနိုဝင်ဘာ17လပိုင်းရောက်တာနှစ်ကုန်မှုတစ်လပဲကြာနောက်ဆုံး4လဖြစ်တဲ့စက်တင်ဘာအောက်တိုဘာနိုဝင်ဘာဒီဇင်ဘာအဲ့လီလာဘာမစူဖြစ်သွားနိုင်လဲဆိုတဲ့ကံတရားဘာကြောင့်ပြောလဲဆိုတော့စနေဂျူကလည်းဖောက်ပြန်လွန်ထူဝက်ကသွားအောင်နိုဘာ16မှာသူကအတက်ပြန်သွားကောသာဂျာတပရီဂျူပီတာလို့ခေါ်တဲ့ဂျာတပရီဂျူကြီးကလည်းအခုအောက်တိုဘာ9ရက်မှာဝက်ကသွားနောက်ပြန်တခြားသောလက်ကျက်နေချက်တွေကလည်းဖြစ်တယ်လာတူတစ်စင်းကလည်းပေါ်တယ်အဲ့ရဲ့အခြေအနေတွေပေါ်ထွက်လာတဲ့တခြားအတိတ်နမိတ်တွေအလုံးပေါင်းဆက်လိုက်တဲ့အခါမှာအဲ့တော့ကျွန်တော်တို့မြန်မာနိုင်ငံအပါအဝင်ကဘာမှာဒီလေးလအမတန်ကြောက်စရာကောင်းတယ်ဘာမစုဖြစ်သွားနိုင်လဲဆိုတော့ကံတာအလုံးကိုစုလို့ရနော်အဲ့စက်တင်ဘာမှာကြည့်လေမြန်မာနိုင်ငံအဝေးမကြည့်နဲ့။အိုးတောင်ပေါ်မှာကလောလိုနေရ။ရေတွေကြီးသွားတာဗျာ။ဟာရမဲသိန်းလိုနေရ။တာမန်ရေကြီးတဲ့မိုးကြီးဖြစ်သွားတာမဟုတ်ဘူး။ကတ်ဆိုင်တလူကြီးတောပြူတောင်ပြူရေနစ်လူတွေသေးတရိษာနေသေးအိမ်နေပြူလမ်းနေပြူအင်းလေးလူဒေသတွေခုတက်ဒီကယ်ဆယ်ကြီးလောက်ရတော့အဘာမစုဖြစ်သွားဆိုအဲ့ဒါလေတချိန်တော့ငါတို့နေရငါတို့တောင်ပေါ်ငါတို့ဒေသအာဒီလောက်ကြီးမဖြစ်နိုင်ပါဘူးဖြစ်လည်းမဖြစ်ခဲ့ဘူးလေမိုးကြီးကြီးတာပဲပေါ့ဒီလောက်ကြီးစိုးစိုးပွားပွားပက်ပက်ဆက်ဆက်ကြီးတော့မဖြစ်ဘူးအခုအဲ့ဒါလိုဖြစ်သွားတာအဲ့တနေရာလည်းမဟုတ်တော့ဟိုးတာချီလိုက်လို့နေရာဒီဟာမြကြီးသားလို့နေရာဒီဘာမှပြီးပြင်းဟိုးကော်တောင်းထိဘာမစုဖြစ်သွားတာဘာဖြစ်လဲလာမန်စတဲ့ဤမိုးကြီးလေကြီးတဘာဝဘေးဒီစီရေးနိုင်ငံရေးဒီအငတ်ဘေးဒီပြပကြည့်လိုက်အောင်ဟာမထင်မှတ်တဲ့အီရန်အစ်ဇေးပြဿနာဒီအမေရိကန်တို့တရုတ်တို့ထိုင်ဝမ်တို့မှာတခါတဲ့ဒီဘေးဒီအမေရိကန်နိုင်ငံကြီးမှာတခါတဲ့မကြုံဘူးတဲ့ရေဘေးဒီငလင်ဘေးဒီအခုဖြစ်ကုန်တာအဲ့ဒါစက်တင်ဘာအဲ့စက်တင်ဘာနေ့မှာအောက်တိုဘာမှာဆက်ခုတာအောက်တိုဘာမှာလည်းဘာမစုဖြစ်သွားတာသတိထားမိလားမထင်မှတ်တဲ့ရွှေသေးငွေသေးဒေါ်လာသေးတွေကြာဆင်းတာတခြားရောင်းဝယ်ဝယ်တာကိစ္စတွေမှာလုံးမဖြစ်ကင်မဖြစ်တာတွေအားလာနေမှာကောက်ဦးတခြားသောနိုင်ငံရေးကိစ္စအားလာဘာမစုဖြစ်တယ်ဆိုတာကဏ္ဍတစ်ခုတည်းမဟုတ်ကဏ္ဍပေါင်းစုံကိုပြောတယ်ဘာဖြစ်မယ်ဘလူကြီးဖြစ်သွားမယ်လို့ပြောလို့ခက်တယ်လွယ်လဲလွယ်တယ်ဒါပြောလို့မရမတင်တော့အခုပြီးခဲ့တဲ့လတလားစီတလားစီကျွန်တော်ဒီဖြူလိုက်ဆိုင်ရတယ်ကျွန်တော်တတ်သိနားလည်ထားတဲ့နတ်ခတ်ဘီရင်အတိတ်နမိတ်ပညာနဲ့ဖြူလိုက်ဆိုင်မိသားစုဝန်သားနေနဲ့ပေါင်းပြီးစေတာမေတ္တာနဲ့ပိဋကတ်ကြီးကျူတင်ကာွယ်ရှောင်းနိုင်ဆောင်းနိုင်ဖို့ပြောခဲ့ပြောခဲ့တယ်လို့ပါပဲစက်တင်ဘာမှာကျွန်တော်မိတ်ဆွေတော်တော်များများရှောင်းနိုင်ပါတယ်ရေကြီးမိုးကြီးပဲသတိတွေပေးတယ်အနေရရှိတယ်ရှောင်းနိုင်တယ်တချို့လွတ်တယ်တချို့လည်းမလွတ်ဘူးပေါ့နော်ဒါထားပါဟုတ်အောက်တိုဘာလမှာကျွန်တော်ကြူပြောခဲ့တယ်တန်နှုန်းတွေကြာတပရီတွေလှုပ်လှုပ်ရှားရှားဖြစ်မယ်တက်ရှိတက်မဲ့အဲ့မှာဒဲ့ပြောခဲ့တာမိုးတွေကြီးမဲ့မြေတွေပြုတ်မဲ့မုန်တိုင်းကဲ့သို့ပြဿနာကြီးဝင်မဲ့ကြာတပရီနဲ့ပတ်သက်ပြီးအမိတ်အမျိုးမျိုးတွေထွက်မဲ့
ဟာပဲဒီနန်းသေးဒီကြမယ်မြေသေးဒီကြမယ်ရောင်းမရဝယ်မရဒီဖြစ်မယ်ပြောတဲ့အတိုင်းပဲအခုရိုက်ခွေးလုံးနေတဲ့အချိန်ဒီဟာမုန်တိုင်းဒီလာမယ်ဘာဒီလာမယ်မူလီဝတ္တသတင်းဒီလာနေတော့ဟိုးဗမာပြည်အပေါ်ပိုင်းမှာဖြစ်ခဲ့တဲ့မူလီဝတ္တဖြစ်စဉ်တွေကအခုအောက်ပိုင်းရောက်လာတယ်သတင်းဝါလာကျွလို့လဲမူကဖြတ်သွားတယ်အခုလာပြီးရန်ကုန်တို့မြဝကျွန်းပေါ်တို့မုန်မုန်တိုင်းကြောက်စရာလမ်းစရ
တနေ့နေ့လဲလှုပ်လှုပ်ရှားရှားဖြစ်တာပဲမြန်မာမာရောကဘာမာရောအိုးအိမ်ကိစ္စအကြီးကဲကိစ္စအဆောက်အဦကိစ္စဥပဒေအမျိုးမျိုးအပြောင်းလဲနော်ထင်ရှားကြော်ကြားတဲ့ဟာလာအကြီးကဲတွေတည်ဆုံးတာနော်ဟာလာပျောက်ဆုံးတာတို့နှုတ်ထွက်တာတို့ဒါတွေပေါ့ဒါထားပါတော့အဲ့တော့တနေ့နေ့ကြာသမီးနဲ့လှုပ်လှုပ်ရှားရှားတွေဖြစ်သွားတယ်အဲ့ကြာတော့ဘာမဆူငွေကြီးချီပွားအရောင်းဝယ်ငိတ်ကုတ်သွားတာဘာလို့အောင်မသိဖြစ်ကြောင်တောင်တောင်ပြက်အဖာမစဖြစ်တယ်အခုလာပြီနိုဝင်ဘာနောက်ထပ်ဘာလေးပါရဲ့တတိယလတနင်္လာတောက်ကြလို့တက်ဆိုင်နဲ့တက်ရှိတက်မဲ့ကုံတွယ်ရေးတွေကုံတွယ်တွေတဲယူပူဆောင်ရေးတွေခရီးတွေလူတွေလူပြောက်များမာသည်ရှင်တွေကားသည်ကြောင်းမြက်သည်တက်တော့တန်းသည်အတန်တွက်ပစ္စည်းသည်မီဒီယာသည်ဓမ္မတရားသည်အမှုပညာသည်တန်တမာကိစ္စသည်တရားကြက်တွန်ကိစ္စသည်ကွန်ဒီကိစ္စသည်ကုံတွယ်ရေးသည်အများကြီးအများကြီးအများကြီးလုတ်လုတ်ရှားရှားပူပူပင်ပင်ပြောင်းပြောင်းလဲလဲခက်ခက်ခဲခဲကလာနော်ဘာတလာလို့တောက်ကြတန်းလာနဲ့ပတ်သက်တဲ့မြို့တွေရွာတွေနေရာတွေဒေသတွေကုမ္ပဏီတွေအဖွဲ့အစည်းတွေလူတွေစိတ်ပူရမယ်ကျမကြီးတွေအားနဲ့မယ်စီးပွားရေးလူမှုရေးအိမ်ဆောင်ရေးကောင်းတာတွေလည်းကောင်းတဲ့နေရာမှာလုတ်လုတ်ရှားရှားပူပူပင်ပင်မကောင်းတာလည်းမကောင်းတဲ့နေရာမှာလုတ်လုတ်ရှားရှားရှည်တန်းရောက်ပြဿနာဒါလာမှာအခုလဲပဲဒီတန်းလာတောက်ကြလေကာစီကွက်ငွေကြီးစည်းကွက်ကြောင်းမြက်စည်းကွက်ဒါတွေလှုပ်လှရှားရှားလှုပ်လှရှားရှားဆိုမြင်တာတွေတက်တာတွေအကြအတက်မြန်တာတွေကိုပြောတာနော်ငြိမ်နေတာကိုမဟုတ်လှုပ်တာလှုပ်တယ်ဆိုတက်ကျင်လည်းတက်သွားမယ်ကြာလည်းကြာသွားမယ်ဟိုကားစည်းကွက်မှာရောင်းရပြီးတက်တဲ့ကားတွေတက်တယ်လို့ရောင်းမရတဲ့ဟာတွေလည်းရှိမယ်ငွေကြီးစည်းကွက်မှာလည်းတက်တဲ့ငွေကြီးတွေထိုးတက်တယ်လို့ကြာတဲ့ဟာတွေလည်းကြာမယ်ကျွန်တော်တက်တာကြာတာကိုခွဲမပြောဘူးအကြောင်းရှိလို့နောက်တက်တော့တန်ကိစ္စတဲယူပို့ဆောင်ရေးကိစ္စကုံတွယ်ရေးကိစ္စကုံတယ်ကိစ္စကုံတယ်ဒီကုံတွယ်ရေးဒီရောင်းမရတာဝယ်မရတာခက်ခဲတာပြတ်တောက်တာဟာကြက်သွန်တို့တကြားတို့ပေါင်းတဲ့ဟာတွေဈေးတွေတက်ကုန်တာရှားပါတာဟာနောက်တန်းကဈေးနှုန်းတွေတက်တာပြတ်တာပြောင်းတာအများကြီးပဲသတိထားလောက်ကြဖို့သတိထားကင်တွယ်ကြဖို့လောဘဒေါသတွေထိမ့်မှုအထူးသဖြင့်ကုံတယ်တွေကုံတယ်ရေးကိစ္စတွေသတိဝရိယနဲ့မူနဲ့ဘောင်နဲ့ချီးနဲ့ကမ်းနဲ့နေကြထိုင်ကြရောင်းကြဝယ်ကြသွားကြလာကြဖို့အဲ့လိုမျိုးပဲစီးမဲ့ကမ်းမဲ့နီးမဲ့လမ်းမဲ့ဥပရိမဲ့လုံမဲ့ဆိုရင်တော့တောကတွေအများကြီးလာလိမ့်မယ်နောက်နေသက်လမ်းကြောင်းတွေကုံတွယ်ကြီးလမ်းကြောင်းတွေပို့ပြီးတော့ပိတ်တာတွေပြက်တာတွေထွက်ပေါက်မရတာဖြစ်လာလိမ့်မယ်မီဒီယာအမျိုးမျိုးဓမ္မတရားနော်နောက်အမှုပညာရှင်တွေသတိထားတဦးနဲ့တူတရားနဲ့ရောက်တစ်ဖွဲ့နဲ့တစ်ဖွဲ့ဒုက္ခပေးကြလိမ့်မယ်ငြိမ်မသက်တည်ရှိဒါရောအပြောစုအနေထိုင်အသွာလာတွေသတိထားမဲ့ကလာဘာကြောင့်ဖြစ်တာလဲသူ့ရဲ့ကံသူ့ရဲ့အချိန်ရောက်လာလို့အဲ့မှာနိုဝင်ဘာလဂျူပြောင်းနေကြည့်ရအောင်တနုံးနေဂျူ1386ခုတစောင်းမုံလာစုတ်တည့်ရက်16ရက်17လ2024စနေနေ့နာနဲ့8:31မိနစ်9စက္ကန့်ပြိဿာရာသီကိုပြောင်းပါ
အဲ့နေမှာပဲစနေကြိုကြီးဝက်ကသွားတာအတဲ့ပြန်သွားမှာတနင်္ဂနွေနေ့လာတိုက်တယ်အဲကောင်းတဲ့ကိစ္စမဟုတ်အဲ့နာမှာကတ်ပြီးတော့ပြဿနာတွေရှိတယ်ငွေကြေးစည်းပွားကုန်သွယ်ရေးပြဿနာတွေနောက်အင်္ဂါကြိုကြည့်လိုက်အောင်ကရကရာတီမှာပဲရှိပြီးအားကောင်းနေတာကရကရာတီမှာအင်္ဂါကြိုကြီးအားကောင်းနေတော့ကုန်ပစ္စည်းဈေးနှုန်းတွေစံစီစည်းစားတွေစစ်မဲ့ရေးရာတွေခြေဝါးတွေဆက်သွယ်ရေးတွေအားကောင်းတာရှားတာခြေနှုန်းတက်တာစူမှုတာတနည်းအားဖြင့်မကောင်းပါဗျာဒုက္ခပေးတာပေါ့နောက်ဗုဒ္ဓဘု1386ဒသောင်မုလာ17ရက်26ရက်17လ2024အင်္ဂါနေ့ရစာဘိဆာယာတိမှာဝတ်ကြသွားတယ်ဘိဆာယာတိအင်္ဂါအိမ်မှာနော်အဲ့ဗုဒ္ဓဘုကြူကြီးကသွားလှုပ်26ရက်နေ့အဲ့ဒီကိစ္စလဲရွှေသေးငွေသေးဒေါ်လာသေးတွေနန်းနယ်ဒီကပြောင်းကပြောင်းအတက်အကြကြမ်းမဲ့ကာလကြာတော်ပြီပိဋကယာတိမှာပဲအားကောင်းစွာရှိနေတယ်သူကဒီအော်တိုဘာ9ရက်မှာဝက်ကသွားတယ်နောက်ဆုတ်တာနောက်ဆုတ်တော့နန်းနယ်လေးဟိုအပြောင်းလဲတွေတချို့ဟိုအားကောင်းတဲ့ဟာတွေအားကောင်းပေါ့နော်အားပြုတ်တဲ့ဟာတွေအားပြုတ်ညနာတွေကောင်းကောင်းတာတွေကောင်းပေါ့အဲ့လိုလေးတော့နည်းနည်းဖြစ်သွားတယ်ဒါပေမဲ့မူးကြီးလေကြီးတဘာဝဘေးဘက်မကောင်းတော့ကြ1386တသောင်မူလဇာ9ရက်နိုဝင်ဘာလ9ရက်နေ့ကြာတပရိနေ့နည်းနည်း4:31မိနစ်38စက္ကန့်ဓနုရာသီပြောင်းတာဒါကတော့ကောင်းပါလားကောင်းတယ်ဆိုရင်တာငါကိစ္စတတိတန်တော့ဟာဓနုရာသီဓနုရာသီဆိုတာကြာတပရိအိမ်မယ်အားသာရေနည်းနည်းကုံစင်းတုံးနေကပြောင်းကပြောင်းဖြစ်တာနော်ပစ္စည်းတွေရှားလာဝယ်မရလားဆနေ1386တသောင်မုံလာစုတ်တရက်16ရက်17လ2024စနေနေ့မှာကုံရာတီမှာတမပြန်လာ။အဲ့စနေရမွေုံမှာတော်ဒီတောင်ဒီထောင်ဒီဥပဒေတွေနိုင်ငံသားတွေနေဆက်တွေနိုင်ငံတကာတွေတွင်းတွက်တွေအထယ်လေးတွေထီးတွေဖနတ်တွေအတဲ့ကြတွေမြန်အောင်မှာဒုက္ခပေးအောင်ຢາຮູ້ເມຍຍາດີມາໄວ້ຊິနေແດ່ຫມွေနေດາເມຍຍາດີຈາຕະລີອ້າຍຍົມມາພີ່ເນາະກູຊາປິແດ່ຈາຕະລີອ້າຍຢາຮູ້ຫມွေຫາຫົວໄປປຽມດີຫາພ່ວນປຽມຫູຍောက်ປຽມດີຍောက်ປຽມຊ່ວຍຊີ້ງွေຊີ້ດໍລາຊີ້ຢີຊີ້ຕະບາວາພີ່ຖ້າອິງາຈູ2024ອົກໂຕບາ28ກໍດາອິງາຈູກະຣະກະຍາດີສັນດີຈູໄປພຸດຊະນັກຂະອະປໍມາစီပြီးတော့ပုံမှန်နှုံးနဲ့တွားနေပြီရှေ့တဲ့တဲ့အမြင်ဇေထနတ်ခတ်ကိုစီးမှာကြာတော်ပြီတို့2024ခုအောက်တိုဘာ10ရက်ကစပြီးကောသကြာတော်ပြီပိဋကရာသီမှာ29အန္တာ9လိတ်တာအရောက်အင်္ဂါဂျူပိုင်မိကတိနတ်ခတ်အပေါ်စီးနှင်းခိုက်နောက်ပြန်ဝက်ကြသွားပြီလက်ရပဲအမြင်နဲ့ဗုဒ္ဓဖူးဂျူပိုင်ရေဝတိနတ်ခတ်ကိုထွင်းမယ်နိုဝင်ဘာလ28ရက်မှာကောသကြာတော်ပြီတို့နောက်ပြန်ဝက်ကြသွားလေယောဟန်ဒီနခပေါ်စီနေသည်လက်ရပဲအမြင်နဲ့ကိတ်ချူပိုင်အတဝဏီနခကိုထွန်းစနေကျူ2024ခုနိုဝင်ဘာ16ရက်ကောသာစနေကျူကုံရာသည်18အန္တာ29လိတ်တာရောက်ရာဟုချူပိုင်တတ္တပိရှနခပေါ်စီနေခတ်တမအမှန်ပြန်သွားသည်ရှေ့တဲ့တဲ့အမြင်နဲ့ရာဟုချူပိုင်တဝတိနခကိုထွန်းလိုက်ပြီယာဟုဂျူ2024ခုဇူလိုင်10ရက်နေ့ကလေးကကောသာယာဟုဂျူကမိန်ယာတီဥတ္တရပြပတ်နက္ခတ်ပေါ်စီးနှင်းထားတယ်ဒီဇင်ဘာလကုန်ဒီစီးမှာယာဟုကအမှတ်ရောဟိုဇူလိုင်10ရက်တည်းဒီဇင်ဘာဒုက္ခပေးအဲ့ဒီရဲ့ဂျူတွေနက္ခတ်တွေဖြစ်စင်နေစန္ဒီဂျူဝက်ကသွားနောက်ပြန်နာဂျာတော်ဂျူဝက်ကြသွားနောက်ပြန်နာအဲ့လိုပေါ့အဲ့ဒီရဲ့အနေထားတွေကကဘာရောမြမာရောနိုဝင်ဘာတလလို့တောက်ကြတနင်္လာတော်တော်လေးလှုပ်လှုပ်ရှားရှားပူပူပင်ပင်ရှိတယ်တက်ရှိတက်မဲ့လေကဘာမှာဆိုကုံသွယ်ရေးစစ်တွေဖြစ်လာလို့ရှိတယ်ကုံသွယ်ရေးလမ်းကြောင်းတွေခီးသွားလမ်းကြောင်းတွေမငြိမ်မသက်ဖြစ်တာအကားသေးကွက်ငွေကြီးသေးကွက်တစ်တုတ်တန်သေးကွက်တိမ်ပူဆောင်ကြီးသေးကွက်
ตอกะหยอดตาผิวเผยเพชรตาที่จ้าละมาหลูตีดูเปี่ยวติกะบามาอ๋อเมียนมาอ๋อเมียมาอาจารย์ๆเนี่ยตะบาวาไปจ้องฉีๆจ้องไหนเอาမျိုးๆถ้าหยอดตริถาบาตวาละนี่ไถนะตะบาวาไปอันนี้เนี่ยจิเมสุเลยถ้าจนหูเรียจูเปียวตาบาลีบาซอ7ตมอุตุบา9บามาที่7บามางา ငါလင်းအသေးတွေနေရာအနှံ့လှုပ်လိုက်မယ်တုံးတတမ၄တို့၄တတမ၃တို့၅တတမ၁တို့အဲ့လိုစီပေါ့နော်အဲ့ရှိတယ်ဒီလာတဲ့လက်ရှိတယ်မကြောက်ပါဘူးကြာနေနေတွေနေနံဖြစ်တဲ့တနုံနေတို့အင်္ဂါတို့ဗုဒ္ဓဘုရားတို့ကြာတပရိတို့ဆန်နေတို့အားလုံးဟာသူကဆိုပုံမှန်ပဲကောင်းတာတွေလည်းကောင်းနေမယ်ပုံမှန်သွားနေမယ်ရောင်းတာတွေဝယ်တာတွေလှုပ်တာကိုင်းတာတွေပြဿနာမရှိပါဘူးအဲ့ဒီတနင်္လာတောက်ကြနဲ့နွယ်န
်တတ်တဲ့အတိုင်းမိမိရဲ့ဘာသာမိမိအသင်အဖွဲ့မိမိရဲ့ယုံကြည်ရာနဲ့လှုပ်ပါမကောင်းတာတွေပျောက်အောင်လျှော့နှဲအောင်လှုပ်ပါကောင်းတဲ့စိတ်တွေများများမွေးမကောင်းတဲ့စိတ်တွေများများဖဲ့ထုတ်ကံဆိုတာလေပြိုင်စရာမဟုတ်ဘူးပြင်လိုက်လို့ရတယ်ပြင်မရတဲ့ကံရပြင်ရတဲ့ကံနှစ်မျိုးရှိတယ်တစ်ပြီးဖွေကြွေးကြည့်လို့ပါလာတဲ့ကံတော့ပြင်လို့မရအောင်တချို့ကံတွေပြင်လို့ရတယ်ဟောဗေဒင်စရာဟောထားတယ်ဒီနေ့ဒီရက်ဒီနေ့တေချာပေါက်တည်မယ်လို့ဟောထားတယ်မတည်အောင်ပြင်လို့ရတယ်ဖះဟောထဲမှာရှိတယ်ဒါကိုတည်ဦးတည်မယ်လို့တရတီဆုတ်ကြိုက်ပြီးဟောရတော့ဒါအဲတော်တော်လေးတစ်ဖက်ဆုံးရောက်တာပေါ့နော်အဲ့တော့အခုလို့ညံ့နေဆိုတဲ့ဟာဒီကောင်းတော့အောင်ကောင်းတဲ့စိတ်တွေမွေးကောင်းတာတွေလုပ်ကောင်းတဲ့စကားပြောတစ်ဖက်လူမလိုတာတွေမုန်းတီးတာတွေတိုက်ခိုက်ချင်တာတွေအဆိုးမြင်ဝါဒနဲ့ကြည်မာတွေအဆိုးမြင်ဝါဒနဲ့ပြောမာတွေဖယ်ထုတ်ပလိုက်ကိုကံကောင်းခြင်းကိုယ့်ရဲ့စိတ်ကိုကောင်းအောင်လုပ်စိတ်ကောင်းရင်အလုပ်ကောင်းမယ်အလုပ်ကောင်းရင်ကံကောင်းအဲ့တော့မိမိတို့တနင်္လာတောက်ကြရင်နဲ့တွဲနေကံကောင်းတာတွေများများလုပ်ဓမ္မတရားတွေပူဇော်ပါပိဋိတိရွတ်ပါပရိသေစိတ်ပါကုညီပါစေတနာထားပါစိတ်ဓာတ်ထားပါအတိနဲ့သတိကပ်ထားပါဒေါလောမောရပ်ထားပါအချိန်ဆောင်ပါနေသာယဘာသာရေးတာနာရေးတွေလုပ်ပါကိုယ့်တဲ့ဒုက္ခရောက်တဲ့လူကိုကယ်တင်စောင့်ရှောက်ပါအသလူတော်ရင်သောသောတနင်္လာတောက်ကြတွေတက်တာပါတနင်္လာတောက်ကြရောက်တိုင်းနှွေမာလာမှာရည်သက်စီပန်းသက်စီလှူပါတနင်္လာသာသမီကတနင်္လာရောက်တိုင်းရည်သက်စီပန်းသက်စီအိမ်မှာဖြစ်ဖြစ်ဖះမှာဖြစ်ဖြစ်လှူငတ်တင်ငါးစီလွတ်တောက်ကြသာသမီကတောက်ကြနေရောက်တိုင်းရည်သက်စီပန်းသက်စီလှူငတ်တင်ငါးစီလွတ်မေတ္တာသာစေနာသာမလို့မုံသာစိတ်တိတောကတွေဖဲကြာမာကြီးဂယုဆိုင်ဂျာနဲ့တနုံးတွေအင်္ဂါပုတ်တပုကြာပြီးဆန်နေရတော့အားလုံးပုံမှန်ပဲကိုပါကိုကောင်းတာတွေရွေးချယ်လို့စိတ်သက်စေနာကောင်းထားဒေါ်လုံးမောတွေရှုပ်သိမ်းထားစက်တင်ဘာအောက်တိုဘာနိုဝင်ဘာဒီဇင်ဘာဒီလေးလလောဘဒေါသမောဟကြီးရင်ကြီးသလောက်ဒုက္ခရောက်နိုင်တယ်ပြောပြီးသားအချင်းချင်းပြောတာကိုလောဘနဲ့ကိုကုဒေါသနဲ့ကိုဒုက္ခရောက်သွားမှာအဲ့ဒါအခုနိုဝင်ဘာကြောက်စရာတိတ်ကောင်းတယ်အဲ့တော့ဘာကြောက်စရာကောင်းတယ်ဆိုအဲ့လောဘဒေါသတောကများတဲ့လူအပျက်စီးများသွားလိမ့်မယ်လောဘဒေါသတောကနည်းတဲ့လူအပျက်စီးနည်းမယ်အဲ့ဒါပြောချင်တာပဲအကြနာတော့ဘာမဆူမမြန်မန်းနိုင်တဲ့အပြောင်းလဲတွေအများကြီးရှိတယ်ဟာနောက်နိုဘာလာမအိမ်ဆောက်ရည်သွင်းတူဖို့မင်္ဂလာအခါရက်က6ရက်7ရက်2ရက်ပဲရှိတယ်အဲ့မှာအိမ်ပနဲ့ရိုက်တာတွေအိမ်ဆောက်တာတွေရည်သွင်းတူတာတွေလောက်လက်ထမင်္ဂလာအခါရက်2ရက်နဲ့7ရက်2ရက်ရှိတယ်အဲ့ဒီရက်တွေမှာလက်ထစာချုပ်ချုပ်ဧကံမင်္ဂလာဆောင်အိမ်တက်3928နိုဘာတလာလို့အိမ်တက်မင်္ဂလာထီထိုးခြင်းနိုဝင်ဘာမှာ1ရက်17ရက်14ရက်22ရက်24ရက်တွေထိုးဒါထီထိုးအားကောင်းတာထီကနာကလော်လယ်လေး2 6ကထင်ကလည်းရှိတယ်တင်ကားနေလည်းကတ်မယ်အ2 6နှလုံးနဲ့အဲ့ဒါကိုပြည်တွင်းပြည်ပါထီတွေညာရှိသူထိုးကြအဲ့တော့ဖြူပိတ်တက်ကြီးကထင်ရာဒီနိုဝင်ဘာလပွဲလာတပင်ဆုံးကံကောင်းညာကောင်းဘဝကောင်းရေးကထိန်ပွဲတွေဆင်နွှဲနိုင်ပြီးကြားမှာချမ်းသာပါသည်အကြတဲ့တွေလွတ်မြောက်ပါသည်တောကတွေလွတ်မြောက်ပါသည်ဒေါသတွေလွတ်မြောက်ပါသည်ငိုခြင်းဆင်းရဲခြင်းမှလွတ်မြောက်ပါသည်ချမ်းမြေ့တာယာပျော်ရွှင်
မိသားစုတွေဥမကွဲတိုင်းပြည့်ရှိကြပြီးရောက်တဲ့နိုင်ငံတိုင်းမှာချမ်းသာဒုက္ခအလုရရကိုစိတ်နှပြချမ်းသာချမ်းသာနိဗ္ဗာန်ရပါစေလို့လိုက်လိုက်လဲလဲဆုတောင်းပေးလိုက်ပါတယ်အားလုံးဖြူပိတ်တကြီးမင်္ဂလာပါခင်ဗျာ